္ဂလာပါခင်ဗျာ Story of House မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့အစီအစဉ်တင်ဆက်သူ H ပါဒီနေ့ဖျက်ပြပေးမယ့်ဝတ္ထုကတော့ဆရာကြီးရွှေဦးတော်ရဲ့မိတ်ဆွေစည်းဆိုတဲ့ဝတ္ထုတော့ပဲဖြစ်ပါတယ်နားဆင်ကြပါအောင်ခင်ဗျာရန်ကုန်မြို့ပန်းစိုးရန်လမ်းရှိလေးတဲ့တိုက်ကြီးတရိုက်ဤအထက်ဆုံးအထက်၌ညင်း9နာရီခန့်အချိန်တွင်တငယ်ချင်း4ယောက်တို့သည်စီဝေးတိုင်ပင်လျက်ရှိနေကြလေ၎င်းတို့နှင့်အသက်30ကျော်အရွယ်ခန့်ရှိ၍အလုံးရဲ့ထဏောင်းမောင်းမောင်းမျက်လုံးမျက်ခုံကောင်းကောင်းနှင့်နှာရန်ပေါ်ပေါ်ရှိသောမောင်ကျော်တင့်ဆိုသူမှာအခြားသူများအပေါ်တွင်ခေါင်းဆောင်ဖြစ်ဟန်လက္ခဏာနှင့်စပွဲတွင်ထိတ်ဆုံးမှထိုင်လေ၎င်း၏လက်ရပန်းနိုင်မှုကကိုအင်းကြီးဘောင်းမီစရှိသည်တို့ဖြင့်ဥရောပတိုက်သားကဲ့သို့ဝစ်ဆင်လျက်အသက်30အရွယ်ခန့်ရှိသောဇေဒပါဒီလူမျိုးတစ်ယောက်ဖြစ်လျာအမည်မှာဟာမတ်ဖြစ်လေ၏မောင်ကျော်တင့်လက်ဝဲပန်း၌ကတီတီတွယ်နှင့်ဖြက်လက်ဟန်လက္ခဏာရှိသောတရုတ်ကပြားတယောက်ဖြစ်လျာအရွယ်မှာ30ခန်းများရှိ၍အမည်မှာမောင်ကျင်စိန်ဖြစ်လေသည်မောင်ကျော်တင်းနှင့်မျက်နှာချင်းဆိုင်လျက်ရှိသောသူမှာကမြမလူမျိုးတယောက်ပင်ဖြစ်လျာအသက်မှာမောင်ကျော်တင်းနှင့်ရွယ်သူများဖြစ်၍ပူပူပြက်ပြက်ဖြစ်ဖြစ်လက်နှင့်တရက်ကောင်းမွန်စွာဝစ်ဆင်လျက်အမည်မှာမောင်သိန်းဆန်ဖြစ်လေသည်၎င်းတို့လေးဦးသည်ကောလိပ်ကျောင်းနေစဉ်အခါကပင်ချစ်ခင်သောငယ်ချင်းများဖြစ်သည့်အလျောက်ကျောင်းမှထွက်၍အလုပ်လုပ်ကင်ကြသည့်အခါ၌လည်းဝါဒနာတူကြသည့်ဖြစ်၍ကုံရောင်းကုံဝဲဘက်၌ဆိုင်ရာအဆူအဆက်ဖြင့်အကြီးကျယ်ဖက်ဆက်လောက်ကင်ခဲ့ကြလေ၏ထိုသူတို့အနက်မောင်ကျော်တင်းနှင့်မောင်သိန်းစံတို့မှမြမလူမျိုးအချင်းချင်းဖြစ်သည့်ဖြင့်အထူးချစ်ကြွမ်းဝင်ခဲ့သည့်ဖြစ်ရာငယ်စဉ်အခါကလည်းမခင်ညွန့်အမည်ရှိမိမပြိုလေးတယောက်ကိုနှစ်ဦးစလုံးကချစ်ကြိုက်ကြသည့်ဖြင့်နှစ်ဦးသဘောတူရှင်ပြိုင်လည်ပတ်လာကြရတွင်မိမပြိုမခင်ညွန့်သည်မောင်ကျော်တင်းအပေါ်၌မြင့်တာမျှသည့်ဖြစ်၍၎င်းနှင့်ထိမ်းမြားမင်္ဂလာဆောင်နှင်းခဲ့လေသည်တို့ရတွင်သဘောထားချင်းသူများဖြစ်သည့်အလျောက်၎င်းအတွက်နှင့်မြေတားပြက်ကွက်ခြင်းမရှိသည့်အပြင်မောင်သိန်းစံသည်တငယ်ချင်းလင်မယားနှစ်ယောက်တို့အားတင်းမြတ်ချစ်ခင်စွာပေါင်းသင်းနေထိုင်ကြစေရန်အတန်အသင့်ကူညီခဲ့ဘူးလေသည်ထိုနေ့ညနေ၌ကထိုသူ၄ယောက်တို့သည်တငယ်ချင်းသဘာဝပြောချင်းစာစကားပြောဆိုခြင်းမပြုကြဘဲငွေကြေးမှုနှင့်ပတ်သက်၍အရေးကြီးသောစကားတစ်ခုကိုတိုင်ပင်ရန်ရှိသည့်ဖြစ်၍အသီးသီးအိမ်ရေကြီးသောမျက်နှာထားနှင့်ရှိနေကြလေ၏ထိုသူ၄ဦးတို့သည် Secret အစည်းအဝေးလေးဈေးတန်အစားရှိသည့်တို့ဖြင့်မိမိတို့ဝါသနာအလျောက်တောက်ရှုကတယောက်ဤမျက်နှာကိုတယောက်ကဲခဲ၍နေကြရမှာမောင်ကျော်တင်းသည်မိမိတောက်နေသောဈေးတံကိုပါးစပ်မှဖြုတ်ပြီးလျင်တင်းငိန်လင်းနေသောအတန်ဖြင့်ပြောသည်မှာကျုပ်တို့လေယောက်အတူတူကလှုပ်လှုပ်ခဲ့ကြတာတော်ကြာခဲ့ပြီဒီကနေ့ညကဖြင့်တယောက်ပြုတ်ချီတော့မယ်ဘသူပြုတ်မယ်ဆိုတာတော့ဖြင့်အမှန်မပြောနိုင်သေးဘူးပြောပြီးလျင်မောင်ကျော်တင်းသည်မိမိဤဆူရှထိုးရင်းသောမျက်လုံးတို့ဖြင့်တကယ်ချင်းသုံးယောက်တို့ဤမျက်နှာကိုတယောက်စီစစ်စစ်ပအောင်ကြည့်လျာသုံးဦးသားတို့သည်ဆစ်လိတ်များတောက်လျက်အမလုံမရှာစိတ်ငြိမ်စွာနေကြလေ၏အတန်ကြာသောအခါမှမောင်ကျင်စိန်ဆိုသူတရုတ်ကပြားသည်မိမိတောက်ရှုလျက်ရှိသောလော့ကော့ဆစ်လိတ်ကိုပြစ်လိုက်ပြီးနောက်ကလတ်ထိုင်တွင်မိချလျက်ထိုင်နေရမှာတဲ့မဲ့စွာထားလိုက်၍ဘယ်လိုအတိတ်ပဲကြောင့်ခမည်းဒီစကားပြောတယ်လေကိုကျော်တင်ခမည်းမေးဦးကျုံမဖြစ်မီကျုပ်တို့လေဦးသားဖြစ်ပျက်ကိုဇက်လန်လိုက်ပြစေအောင်ဗျာကျုပ်တို့လေဦးဟာကြောင်းမှထွက်ပြီးနောက်အစိုးရအမှုတန်းရှိတဲ့လက္ခဏာအလုံများကိုမလုပ်ကန်လို့တဲ့အတွက်ကုံရောင်းကုံဝဲဘက်မှာစိုးတူကောင်းတူဆိုပြီးအစုဆက်ကုံနေသဘောနဲ့ဖက်ဆက်လောက်ခဲ့ရတယ်မလားအခြားသူများကမှန်ပါတယ်ရင်းကဲ့သို့ဖက်ဆက်လောက်ခိုင်စေတဲ့အခါမှာအမျက်စွန်းရတဲ့အခါမှာလည်းရတယ်ရှုံးတဲ့နေ့မှာလည်းရှုံးတယ်မျက်တဲ့နေ့မှာလည်းအမျက်ကိုအတူဝေးရှုံးတဲ့နေ့မှာလည်းရှုံးတူခံလောက်ခဲ့ကြရတယ်မလားမှန်ပါတယ်ယခုနေ့မှာတော့တိုင်းပြည်ရဲ့အယောင်းဝယ်ရှားပါတဲ့အတွက်ကျုပ်တို့ကုမ္ပဏီမှာလည်းအဆုံးရှုံးအင်မတန်အားကြီးပြီးတစ်လကြာရင်တယောက်ကို2000စီတလားကြရင်တယောက်3000စီထည့်ကြရင်နောက်ဆုံးခါမှာတော့ကျုပ်တို့အလုပ်ဟာငွေရင်းများမှအလုပ်မျိုးလို့အလုံးသဘောတူဆုံးဖြတ်ကြပြီးတယောက်ကငွေ1000စီနောက်ဆုံးချိန်ထည့်ကြရတယ်မလားမှန်ပါတယ်ထည့်ခဲ့ပြီးတဲ့နောက်အရင်ကရှိတဲ့ငွေအရင်းပြင်နောက်ထပ်ပြီးထည့်တဲ့ငွေ4000-5000မှာပေါင်းဆက်ပြီးအလုပ်လုပ်ရင်ကျုပ်တို့ကုမ္ပဏီဟာမုတ်ချကြီးပွားရမယ်လို့မျှော်လင့်မိယုံကြည်ချက်ရတယ်မဟုတ်လားအလုံးကမုတ်ချကြီးပွားပြီပေါ့မောင်ကျော်တင်းကကျုပ်တို့လေးဦးကမနေ့ကပဲငွေ1000စီထည့်တယ်ထဲပြီးငွေ4000ကိုဟော်ဟော်ကမိကန်တီတာလေးထဲထားတယ်ဒီကနေ့ညနေငွေ4000ဟာတပြားမှမရှိတော့ဘူးအကုန်ပျောက်သွားပြီဗျထိုးကသုံးယောက်တို့ဒီကလက်ထိုင်တွင်တက်မက်စွာထိုင်၍နားထောင်လျက်ရှိကြရမှာရုတ်တရက်ထားလိုက်ကြပြီလေဟင်းဆိုသောအတန်ဒီသုံးစလုံးတို့ဤပါးစပ်မှာတညီညာနဲ့လှုပ်ခနဲထွက်သွားလေထိုးနောက်မှတဖန်ပြန်၍ထိုင်ကြပြီလေတယောက်တစ်ခုမေကုံများထုတ်ကြမိပြုရမှာမောင်ကျော်တင်းအိန္ဒိယကြီးမားသောမျက်နှာထားကိုမြင်သဖြင့်မေတော်မိစကားသည်နှုတ်မှမထွက်ပဲမောင်ကျော်တင်းမျက်နှာကိုဆိုင်ငယ်ကကြည့်နေကြရတွင်မောင်ကျော်တင်းကဆက်လို့ရပြောဒီမှာငွေ4000ကိုမိငန်တက်တာလဲထဲတယ်မိငန်တက်တာတော့ရတော့ဟောတာမြတ်တော့မဟုတ်ဘူးအင်္ဂလိပ်အခရာများနဲ့နှီးကြအောင်စီစဉ်ပြီးဖွင့်တဲ့အခါမှာရတယ်၎င်းတက်တာဖွင့်ဒီကိုရန်ကုန်မြို့ပေါ်မှာဘယ်သူမှမသိဘူး
ကျောက်တို့လေးရတာသိတယ်ဒီတော့ကဒီငွေလေးတောင်းကိုကျောက်တို့တွေရတယောက်ကခိုးယူတာပဲဗျဒါကြောင့်လေးယောက်အနက်ကတယောက်ဖြစ်ရမယ်လို့ကျောက်ပြောတယ်ထိုအခါသုံးဦးသားတို့ဒီမောင်ကျော်တင်းအိမ်ကြီးကြီးရင်တော်မြတ်တစ်ထားကိုမြင်ရ၍လကောင်းပျောက်ဆုံးနေသောငွေချေးဤမြောင်များခြင်းကြောင့်လကောင်းမိမိတို့လေးဦးအနက်မှတဦးဦးသည်တခိုးဖြစ်၍အရေးကြီးလာသောကိစ္စဖြစ်သောကြောင့်လကောင်းစကားပြောဆိုခြင်းမပြုဘဲစလိတ်များကိုအသီးသီးတောက်ရှူကာမောင်ကျော်တင်းဤမျက်နှာကိုကြည့်ရှုလျက်ရှိနေကြလေမောင်ကျော်တင့်မှမူဆက်လက်၍စကားပြောသေးပဲထိုသူသုံးဦးတို့၏မျက်နှာကိုတယောက်စီစစ်စစ်ပါအောင်ကြည့်၍ဆေးတံတောက်ကစိတ်ငြိမ်စွာရှိနေလေ၏ထိုတော်တွင်အလောက်ခန်းတွင်ရှိနိုင်ကြီးမှဆက်တံသည်တစ်ချက်ချက်မြည်လျက်ရှိသည်ကိုလေးဦးသားတို့သည်ထင်ရှားစွာကြားလေ၏ရင်းခဲ့သူစိတ်ငြိမ်အားကြီးလာသည်ကိုအနေခက်လာသည့်လက္ခဏာနှင့်မောင်သိန်းဆန်ကမှားယွင်းလို့များထင်ပါရဲ့ကိုကျော်တင့်ရဲ့မိခင်တတားထဲမှာများခင်ဗျားတည်တည်ချာချာကြည့်ရလားကိုကျော်တင်းကစပွဲကိုလက်ဝါးနဲ့ပုတ်လျက်ထက်မြက်သောအသံဖြင့်မကြည့်ပဲနေမလားကိုသိန်းစံငွေလေးသောင်းကိုအခုလိုအရေးကြီးနေတဲ့အခါမှာတမန်ကရှန့်ကကြည့်ပါမလားခမရရှာချင်သေးသွားရှာပါလားဟောဟောမှမိကန်တက်တာမရှာပါဘူးဗျာခမရကမရှိဘူးဆိုရင်တကယ်မရှိလို့ပေါ့ကိုကျော်တင်းကလက္ခဏာအတိလို့ထင်တယ်ကျောက်တို့ကုမ္ပဏီမှာငွေထည့်ရတာလည်းတော်တော်များနေပြီဒီတစ်ခါတော့လေးဦးနဲ့တူဦးကကြံသုံးဦးမှာဘလို့ဖြစ်ဖြစ်ငါရရင်ပြီးရောဆိုပြီးအချောင်းအုပ်လိုက်ဟန်လက္ခဏာတူတယ်ဒါကြောင့်ဒီငွေကိုလေးဦးနဲ့ကဘသူယူတယ်ဒီငွေကဘာမှရှိတယ်ဆိုတာကိုမသိရသည်မြန်ကာလာပတ်လုံးကျောက်တို့လေးဦးဒီအခန်းထဲကဘသူမှမထွက်ကြရဘူးဗျာသဘောတူကြရဲ့လားကိုသိန်းစံကတူပြီလားဗျာမောင်ကျင်စိန်ကလည်းသဘောတူပါတယ်ဟာမတ်ကမှန်တယ်ဒီကိစ္စကိုဒီနေ့ညဒီနေရာမှာပြီးစီအောင်လုပ်ကြရမယ်ကျောက်လက်သဘောတူတယ်ထို့အခါမောင်ကျော်တိတ်နေမြည်သုံးမြိုက်ပြန်မပြောဘဲထိုင်ရမထ၍အခန်းတကားကိုတောက်ခတ်ပြီးလျင်တဖန်ပြန်လာ၍တော်ချောင်းကိုဇပွဲပေါ်သို့ပြစ်တင်လိုက်လေ၎င်းနောက်ကလထိုင်တဲ့တဖန်ပြန်ထိုင်ပြီးမှကျုပ်တို့အခုကိစ္စလွယ်တဲ့ကိစ္စတော့မဟုတ်လောက်ဘူးသို့တော်မလွယ်ပြီကောလို့အချိန်ဆိုင်တိုင်းလိုက်ရင်ခက်တီတက်ခတ်သွားလိမ့်မယ်ဒါကြောင့်ကိုဟမတ်ပြောတဲ့အတိုင်းဒီကနေ့ညဒီနေရာမှာပြီးစီအောင်ဆောင်ရွက်ကြရလိမ့်မယ်သို့တော်ကျုပ်တို့ခုမေးခြင်းတယ်တခိုးပေါ်တဲ့အခါကျတော့တခိုးကိုကျုပ်တို့ဘယ်လိုလုပ်ကြမလဲကိုကျင်စိန်ကဒါတော့အဆိုးရရှိပြီပဲဗျာဥပဒေတိုင်ဖြစ်မှာပေါ့ဟာမကဟာဥပဒေလောင်းနဲ့ကြုံမကျေနိုင်နိုင်သေးဘူးဗျဥပဒေဆိုတာမျိုးဟာရှေ့နေရှာလက်တိုင်းဖြစ်ပြီးထွက်ပေါက်တွေအင်မတန်များတယ်ဒီအပြင်တစ်ချောင်းကလည်းငွေ4000ခို့တယ်ဆိုရင်4000မို့အပြစ်ပေးမယ်အခုကျုပ်တို့မှဒီငွေ4000ပျောက်တဲ့အတွက်ကုမ္ပဏီမှာပြက်စီးမှဖြစ်လေတော့လေးသိန်းမကအကျိုးပြက်စီးသွားမယ်ဗျဒီတော့အစိုးရအပြစ်ပေးအောင်လောင်းနဲ့ကြုံမကျေနိုင်ဘူးထိုအခါအသီးသီးတို့သည်စလိတ်ကိုတောက်ကအကြံယူလျက်ရှိကြရာနိုင်ကြီးသည့်ဒင်ကနေမြည်သားသဖြင့်လှမ်းကြည့်လိုက်ကြသည်တွင်ကိုးနိုင်ခွဲသွားကြောင်းကိုတွေ့မြင်ကြရလေကိုကျော်တင်းကဒီကိစ္စမှာကျုပ်တခုအကြံပေးခြင်းနဲ့ဗျာကျုပ်တို့ရဲ့ပထမရွေးချက်ကငွေကိုပြန်ရဖို့မဟုတ်ဘူးလားဒီတော့ကတခိုးကအခုငွေကိုပြန်ပေးခဲ့လို့ရှိရင်လည်းချမ်းသာပေးတင်တယ်လို့ချမ်းသာပေးကြဖို့အကြံပေးခြင်းနဲ့စင်စင်မှာတော့ဗျို့ဒီလောက်အကျက်တဲတဲမှာဒီလိုလောက်ရက်တဲ့လူကိုငွေပြန်ပေးရအောင်တော့ကျုပ်ပြန်ချမ်းသာတော်မပေးခြင်းဘူးဗျာထိုအခါကြံသုံးဦးတို့မှချမ်းသာပေးဖို့အကြောင်းကိုမိမိကအလင်းစလို့သဘောတူခဲ့ပါမူမိမိရာအခြားသူများကတခိုးဟူ၍ထင်မြင်ဆိုရင်တော့ကြောင့်ညီတို့မှဖြေဆိုခြင်းမပြုဘဲစိတ်ငြိမ်စွာရှိနေကြလေရာကိုကျော်တင်းက "gain ချမ်းသာပေးဖို့သဘောတူညီရထားလိုက်ပါတော့ဘသူမဆိုအခုငွေကိုပြန်ပေးမယ်ဆိုရင်ချမ်းသာနိုင်မှုရှိသေးတယ်ဗျပေးမှဖြင့်ပေးလိုက်ကြဗျာ"ဟုပြောပြီးနောက်ထိုသူလေးဦးတို့မှညီသူသည်ဖြောင်းချက်ပေးချေတော်မည်နည်းဟုတယောက်ကိုတယောက်မျှော်လင့်ငါဆောင်ဆိုင်လျက်ရှိကြရာညီသူကမှဝန်ခံခြင်းမရှိသဖြင့်စိတ်ငြိမ်စွာရှိနေကြပြန်၏ကိုကျော်တင်းက "gain ဖြောင်းချက်ပေးမယ်လူမထွက်ဘူးဟုတ်ကြသူကိုယ်တိုင်ဝင်မခံလို့ရှိမှကျုပ်တို့စစ်လို့မိရင်ချမ်းသာပေးစရာမရှိဘူး။ gain ဒီတော့ဘလို့စီရင်ရမယ်ဆိုတာကိုကိုချင်းဆိုင်က play up ဖို့အကြံပေးတယ်။ကိုဟာမတ်ကဒီရောင်နဲ့မကျင်နိုင်ဘူးတဲ့။ကိုသိန်းဆိုင်အောင်ဘလို့အကြံပေးခြင်းလဲဗျ။ပတင်းပေါက်က gain ပြစ်ချလိုက်တာပေါ့ဗျာ။ကိုဟာမတ်ကဟာဒီတော့လည်းလွန်လွန်နဲ့ထင်တယ်။လူသက်မှုဖြစ်ကုန်ကြလိမ့်မယ်ဗျ။ကျုပ်ကန့်ကွက်တဲ့အတွက်ကျုပ်ကိုခမားတို့ဘလို့ပဲထင်ချင်တယ်။အသက်ကိုအဆုံးစီရင်ဖို့တော့ကျုပ်သဘောမတူနိုင်ဘူးဗျာ။ကန့်ကွက်ခြင်းနဲ့ထိုအခါကိုကျော်တင်းသည်ထိုင်ရမထား၍ပတင်းပေါက်သို့သွားပြီးလျင်အောက်သို့ငုံကြည့်ရာလေးတက်တိုက်၏အထက်ဆုံးထက်ဖြစ်ရကပတင်းပေါက်မှကြာသောသူသည်ကြောက်လန်းမွန်၌စီစဉ်ညံ့ကြည်မယုံသာလျင်ကြံတော်မြေချောင်းကိုခမန်းမိလေ၎င်းနောက်ကလထိုင်းတွင်တဖန်ပြန်၍ထိုင်ပြီးလျင်ကိုဟမတ်ပြောတာလည်းမှန်တယ်ဘယ်နဲ့လဲဆိုတော့ငယ်ပေါင်းနေဖြစ်ကြတဲ့အတွက်ပတင်းပေါက်ကကင်ပြီးပြချရမယ်ဆိုရင်ပြုတ်ရစရာမရှိအောင်ဖြစ်ကြလိမ့်မယ်ထင်တယ်ပြီးတော့ကိုချင်းစိန်ပြောတဲ့အတိုင်းပလေးလက်ကိုအပ်မယ်ဆိုရင်လည်းဥပဒေဆိုတာမျိုးဟာကိုဟမတ်ပြောတဲ့အတိုင်းပဲထွက်ပေါက်တွေအင်မတန်များတယ်။ရ
ယုံမင်းကိုလည်းကျုပ်တို့မယုံကြည်နိုင်ဘူးသို့တော်ဒီနေ့နေ့တော့စီရင်ကြရလိမ့်မယ်ဘလို့စီရင်ကြရင်ကောင်းလဲဗျာထပ်ပြီးအကြံပေးကြစမ်းပါဦးကိုသိန်းဆန်ကကျုပ်ပြောသလိုမလုပ်ရင်လည်းခမည်းပဲစိတ်ကူးစမ်းပါဦးဗျာကိုကျင်စိန်ကကျုပ်တို့အထက်မှာခမည်းလူကြီးပဲခမည်းပြောတာကျုပ်တို့နားထောင်ရမယ်ကိုဟာမတ်ကကိုကျင်စိန်ပြောတာမှန်တယ်ထိုအခါကိုကျော်တင်းကကျုပ်ကတော့ပြန်ဒီလိုလှုပ်ချင်တယ်ဗျာတကိုးပေါ်ပြီးရင်တော့စီရင်ချက်ချတဲ့အခါမှာစေးတင်နီနဲ့မစီရင်မဲ့လက်ပေါက်ကလေးကိုလည်းခြံထားစေချင်တယ်ဥမာဘလို့လဲဆိုတော့လူတယောက်ကိုလေးတက်ကနေပြစ်ချလိုက်မယ်ဆိုရင်အေကံမုတ်ချတေးရှာမှာပဲဒါကြောင့်ကျောက်ကဒီလိုလှုပ်ချင်တယ်ဟောဟိုပတင်းမောက်က3ပေလောက်မှာ6လက်မလောက်ကျဲတယ်အုပ်ဆုံးလေးရှိတယ်တတိကောင်းတဲ့လူတယောက်ဟာပတင်းမောက်ကကြော်ဆင်းပြီးအုပ်ဆုံးကလေးပေါ်မှာခြေထောက်နေအထက်ကအုပ်ဆုံးကိုလက်နဲ့လှမ်းကိုင်းနောက်ပြီးအုပ်ဆုံးတစ်လျှောက်ပေ20လောက်ရှောက်နိုင်ခဲ့လို့ရှိရင်ဟိုဘက်ပတင်းမောက်ကိုရောက်မယ်ဒီတော့တကိုးပေါ်တဲ့အခါမှာအုတ်ထရံကိုမှီပြီးဒီအုပ်ဆုံးလေးကိုရှောက်စီရင်မကောင်းဘူးလားဗျာတတိကောင်းလို့ခြေမျက်လက်မျက်နှာပေ20လောက်ရှောက်နိုင်ရင်လည်းဟိုဘက်ပရင်းမောက်ကိုရောက်ရင်ကျုပ်တို့ကဆွဲတင်နိုင်ကြတာပေါ့လမ်းမှာခြေချော်လက်ချော်လို့လင်းကျသွားရင်လည်းသူ့တိုင်းနဲ့သူ့ကံပေါ့မကောင်းလားကိုသိန်းစံကအလိုလေးဖျားဖျားကြောက်စရာကောင်းလားကြီးလားကိုကျော်တင်ကခမရတခါတည်းပြချဖို့တောင်အကြံပေးသေးတယ်မဟုတ်လားကျုပ်ဖြင့်တခါတည်းကြက်သွားလိုက်တာတော်ပါသေးတယ်မှတ်ဗျာချာလာမလာအုံဆုံးလေးပေါ်မှာခြေနဲ့နင်းပြီးအောက်ကလည်းဟာလာဟင်းလင်းဒူးတုံုံလက်တုံုံနဲ့ရှောက်ရမယ်ဆိုရင်တနာစီရကောင်းလာပါတယ်ဗျာသို့တော်လည်းခမားတို့သဘောလေးအများသဘောတူလဲတူရတာပေါ့ကျုပ်ကဒါဖြင့်ငွေလေးသောင်းမကောက်လေးသိန်းရမယ်ဆိုရင်တော့သူများလျှောက်တာကိုကျုပ်မကြည့်ဝင်ပါဘူးဗျာထိုးကဟာမတ်တီပင်းမောက်ရှိရသူလျှောက်သွား၍အောက်ကိုငုတ်ကြည့်ရကြက်သိန်းများထသွားလိမ့်လေးတက်မှငုတ်၍ကြည့်သောအခါမော်တော်ကားများမြင်းရထားများတို့သည်မြင်းနိုင်ပြပြဝက်ကရှိနေလျက်လမ်းလျှောက်သူခီးတဲ့တို့မှာနှုတ်ဆုပ်ကလေးများအွေခဲတို့တင်းငယ်စွာရှိနေကြလေ။ဟာမတ်ဒီရခင်ကလေးတဲ့တိုင်မှာအောက်သို့ငုံကြည့်ဘူးသည်မှန်၏။တို့ရတွင်ယခုခါနဲ့မတူသည်ဖြင့်ယခုခဲတို့ကြောများဆိုင်အောင်ကြောင်ရုံတုံလုံးချင်းမဖြစ်ဘူးကြီး။လူတယောက်ရှားရမည်ဖြစ်သောအုပ်စုံမှာ၆လမခန့်ကျဲဝန်းသည်ဆိုတော့လေ။အပေါ်မှာငုံ၍ကြည့်သောအခါအင်းများလောက်ပင်မကျဲဝန်းမဲရှားရမည်လမ်းကိုမျှော်၍ကြည့်သောအခါ၌မူကားတာ၍ပင်ကျင်းမြောင်းပြီးတဲ့ကဲ့သို့ရှိနေလေ။၎င်းနောက်ဟာမတ်သည်မျက်နှာထားကိုတင်းမိလျင်ကလထိုင်းသို့ပြန်ထိုင်လျာမောင်သိန်းစံနှင့်မောင်ကျင်စိန်တို့သည်လည်းအသီးသီးထိုင်ရန်မှထား၍ထိုနည်းတူမျှော်ကြည့်ကြလေ၏အသီးသီးကလထိုင်း၌ထိုင်မိကြလေလျင်ကိုကျင်စိန်ကစင်မုံနီးကတော့ဟုတ်ပါပြီဗျာအားလုံးသဘောတူကြပြီသို့ပေမဲ့တကူပေါအောင်စစ်ဖို့အရေးကလိုသေးတယ်စစ်ဖို့ရာကလည်းအကျက်သားဗျသူပြောချင်မှဖြစ်တာကိုငွေလေးသောင်းဝင်ခိုးယူတဲ့လူကလက်ထဲရောက်တော့မှဖြောင်းချက်ပေးဖို့ရာခဲအင်းသားလားဗျထုခါကိုကျော်တင်းကရုတ်တရက်ခမားစဉ်းစားတာဒါစဉ်းစားတာဟုတ်ကဲ့လားကိုကျင်စိန်မြင့်လာကြီးကလားလို့စဉ်းစားတာမလားကိုကျင်စိန်ကမူမျက်နှာပြက်လျက်နှစ်ခုလုံးစဉ်းစားတာပါပဲခြေကချော်သွားလက်ကလည်းမမြဲလို့ပြုတ်ဘာမှလည်းလှမ်းဆွဲလိုက်စရာမရှိခြေကားလက်ကားနဲ့ခြေလက်ပတ်လည်ပြီးကြပုံကိုကျုပ်တွေးပြီးမြင်လုံးလို့ပါဗျာထုခါသုံးဦးသားတို့ဒီမောင်ကျင်စိန်ကိုဝိုင်း၍စိုက်ကြည့်နေကြရာမောင်ကျော်တင်းမှမူထိုးသူကိုကြည့်နေရင်းတန်း၍နေသောမျက်ခုံးတို့သည်အပေါ်သို့မတိမသာချီတက်သွားလေ၏ကိုကျော်တင်ကတည်ငြိမ်သောအသံဖြင့်တကိုးပေါ်တဲ့အခါမှာ၎င်းကိုအုပ်ဆုံးလျှောက်လို့ချောက်မလျှောက်ဝင်လျင်ပလိလက်ကိုအပ်သူကြိုက်ရလို့ဖို့သဘောတူညီကြတယ်မလားဟာမတ်ကအားလုံးကသဘောတူရင်တူပါတယ်ဗျာကိုသိန်းစံကကိုင်းများသဘောတူကြပါပြီစစ်မှဖြစ်မြင်မြန်စစ်ပါတော့ဟိုလူလိုလိုဒီလူလိုလိုနဲ့နေရခက်လာပါတယ်ထို့အခါမောင်ကျော်တင်သည်ထိုင်ရန်မှထားပြီးလျင်စပွဲတွင်လက်ထောက်လျက်ဒီညင်သောလေတံဖြင့်ပြောသည်မှာဒီမှုမှာတယောက်ပြောတဲ့စကားကိုတယောက်မယုံကြည်စရမ်းပြနော်ခမရတို့စကားကိုလည်းကျုပ်မယုံကြည်နိုင်ဘူးကျုပ်ပြောတာကိုလည်းခမရတို့ယုံသေးမှယုံဘယ်သူကဘလို့ဝင်ပြောပြောယုံကြည်သေးမှယုံကြည်ကြရမယ်ဟုတ်စားအမှန်ပါလေဒီလိုကိစ္စမျိုးမှာစကားနဲ့စစ်နေလို့အပိုးပဲယူရဲလူကဗန်နီနဲ့မဆိုလွတ်အောင်တိတ်ချောင်တော့မှာပဲကျုပ်တို့အားလုံးကအင်္ဂလိပ်ကြောင်တတ်တွေကြီးညံသေးကြတဲ့လူတွေမဟုတ်သေးဘူးသို့တော့စကားနဲ့ဆီလို့မပေါ်ရင်ပေါ်နိုင်တဲ့နေတော့ရှိတယ်ဒီနေ့ကိုကျုံပြောသေးမည်ကျုပ်တို့ယခုအဖြစ်ပြက်ကိုတရားလှန်လိုက်ဆမ်းပြစေကုန်ဗျာလွဲတာရှိလဲထောက်ကြဗျာနော်အားလုံးကကောင်းပါပြီဗျာကိုကျော်တင်းကဒီငွေဟာဒီကနေ့ညနေ 9:00 6:00 အတွင်းမှာတခိုးခိုးသွားတယ်ကျုပ်က 9:00 မှာလှုပ်တိုက်ပိတ်ပြီးအိမ်ပြန်မှာအရောက်တော့အရေးကြီးတဲ့စာချုပ်တစ်ခုမိခင်တစ်တာထဲမှာမေးပြီးကြံရတာတရေရလေတော့အလှုပ်တိုက်ကိုတခါပြန်လာပြီးမိခင်တစ်တာကိုဖွင့်ကြည့်တော့စာချုပ်သာရှိတယ်ငွေဆက်ကူထုတ်ကြီးမရှိတော့ဘူးဟာမတ်ကဒီတော့ဘယ်နှစ်နာရီလောက်ရှိပြီလဲကိုကျော်တင်းက6နာရီတိတိရှိသွားပြီ
ဒီတော့ကျုပ်အကြံရပြီခင်ဗျားတို့ကိုဒီကိစ္စဖွင့်မပြောသေးပဲအင်မတန်အရေးကြီးတဲ့ကိစ္စတစ်ခုအတွက်အလုပ်တိုက်ကိုလာဖို့ဒရဝန်ကိုစာရေးပြီးတီးတီးထွက်လိုက်တယ်ငွေယူထားတဲ့လူကတော့ထွက်ပြေးဖို့အကြံစီရှိရင်ယခုအစည်းအဝေးကိုသွားခဲ့လို့ရှိရင်ချိန်နှောင့်နှေးခြင်းဖြစ်မှာပဲလို့သူမုတ်ချအောင်မင်းမိမယ်သို့တော့အစည်းအဝေးကိုမလာဘဲနေလို့ရှိရင်လည်းသူမပြေးမီဒီကချောင်းပြီးဖမ်းမှာကိုလည်းစိုးရင်လည်းမယ်ဒါကြောင့်ဘလိုပဲဖြစ်ဖြစ်မျက်နှာပြောင်ပြောင်ထားပြီးအစည်းအဝေးကိုတော့သွားမှာပဲဟဲ့လို့လာခဲ့တဲ့လက္ခဏာဟန်တူတယ်ဒီတော့ယခုစီဝေးကိုလာတဲ့အခါမှာသူယူထားတဲ့ငွေကိုလုံချုံအောင်ဖွင့်ထားခဲ့ဖို့ကိစ္စကလည်းရှိသေးတယ်။ကျုပ်တို့အသီးသီးမှာအိမ်မာကလည်းမိခင်တတအစရှိသဖြင့်ပစ္စည်းများလုံချုံအောင်ထားဖို့တိတ္တာများရှိကြလိမ့်မယ်။ဒီတော့တကိုးဟာအစီဝေးလာတဲ့အခါမှာလည်းသူ့ပစ္စည်းကိုဘယ်မှာဖွင့်ထားခဲ့မလဲဗျ။ကို့မိခင်တတထဲမှာပဲကိုထားခဲ့မယ်မလား။ထို့အခါကျန်သုံးဦးတို့ဒီမောင်ကျော်တွင်းရင်တွေးတော်ချင်းကိုဟုတ်လောက်ပါမြည်ဟုအောင်းမေးရန်လက်ခံရတဲ့ဦးကောင်ကိုညှက်ကြ၏။ထို့အခါမောင်ကျော်တွင်းကဆက်လက်၍ဒီတော့ကကျုပ်ဘလို့အကြံပေးရင်လဲဆိုတော့ကျုပ်ရင်ကမိခင်တတကစပြီးတော့ဒီကအားလုံးသွားချလို့မတွေ့တော့မှမော်တော်ကားနဲ့တဦးနဲ့တဦးမခွဲပဲခင်ဗျားတို့၃ဦးအိမ်ကမိခင်တတတွေကိုတစ်ခုစီလိုက်ပြီးရှာရမယ်ဒီလိုရှာလို့မှဘယ်သူတတမှမတွေ့ဘူးဆိုရင်ဒီအခန်းကို၄ရက်စလုံးတဖန်ပြန်လာပြီးနောက်ကျုပ်တို့ဘလို့လောက်ကြရမယ်ဆိုတာတိုင်ပင်ကြရမယ်မကောင်းဘူးလားဗျာကျုပ်ပြောတာကိုချင်းဆိုင်ကကောင်းပြီလေဗျာဟာမက်ကနေရာကြရပြုတ်ထိုခဏ၌မောင်သိန်းဆန်ဆိုသူမှရုတ်တရက်ထပြီးလျင်ဇွဲပေါ်၌မောင်ကျော်တင်ပြစ်တင်ရင်ထားသောတော့ကိုကောက်ယူပြီးလျင်တကားရှိရသူလှင်မြန်စွာပြေးသွားလျာမောင်ချင်းစိန်မှရင်ဘက်ကိုလက်နှင့်ဖိကအံဩစွာကြံနေရေးလျက်ဟာမတ်မှမူမောင်သိန်းဆန်ကိုမှီယောင်ထားလိုက်ပြေးလိမ့်မောင်ကျော်တင်မှမူကလထိုင်ပေါ်တွင်အေးအေးဆေးဆေးထိုင်နေလျက်နေပါစေကိုဟာမတ်ရဲ့ဒါကြောင့်တော့ကိုတမင်ကျုပ်တင်ပြီးထားတာဗျသူယူပြေးတဲ့အခါမှာတော့အခန်းတစ်ခါတော့မဟုတ်ပါဘူးဒီပြင်တော့ပါဘယ်နဲ့လဲကိုသိန်းချံဖွင့်လို့မရဟုတ်စကျုပ်ထောင်ကြီးဖမ်းလိုက်တာခမ ्या မိနေပြီဘယ်နဲ့လဲသို့တော့ခမ ्या တက်တီကောင်းမကောင်းကဒီနေ့ညကျုပ်တို့သိကြမှာပေါ့သွေးနီလားသွေးကြောင်လားဆိုတာဒီတစ်ခါထင်ရှားမှာပဲကဲသို့တော့ခမ ्या ကိုမစီရင်မီခမ ्या ရင်ကမိခင်တတာဖွင့်နီကိုပြောဗျာပြီးတော့လဲတတာကိုဖွင့်နိုင်မို့စားတဲ့ဆောင်လဲရေးလိုက်ထိုးခါမောင်သိန်းချံဒီပြူးထုပြတဲ့နေ့အခန်းအခြေအနေကိုကြည့်ရှုရပဒင်းပေါက်မှတပါအခြားသောအပေါက်ကိုမမြင်သဖြင့်နှစ်ဖူးကိုလက်ဝါးနဲ့ရိုက်ပြီးလျင်ကလထိုင်၌တဖန်ပြန်ထိုင်လေ၏ကိုကျော်တင်ကတင်းမာသောလေးသာဖြင့်ဘယ်မလဲမိခင်တတာဖွင့်နေပြောပြလေပြောပါတော့မယ်ဗျာအုပ်ဆုံးကိုတော့မလျှောက်ပြစေနဲ့ဖွင့်နေပြောပြလို့ရှိရင်ချမ်းသာပေးကြပါတော့ဗျာဟုတနုံရည်နဲ့တောင်းမှန်လေ၏ကိုကျင်ဆိုင်ကပလေးလက်သာအားလိုက်ပါဗျာဟုပြောတော့လဲမောင်ကျော်တင်နဲ့ဟာမတ်တို့သည်မြည်သွန်းမှမပြောပဲမောင်သိန်းဆန်အားစိုက်၍ကြည့်နေကြလေရာကိုသိန်းဆန်ကယုံယူရောက်ရင်ကျွန်တော်ဘယ်လောက်ထောင်ကြမလဲဗျာကိုကျော်တင်3နှစ်အနည်းဆုံးကြလိမ့်မယ်တနေဟာမတ်ကဘာရမလဲဗျာတာမညခုံးမှာမဟုတ်ပဲတယောက်နဲ့တယောက်ယုံကြည်ပြီးလှုပ်ကြတဲ့အမှုဖြစ်လေတော့အနည်းဆုံး9နှစ်လောက်ကြလိမ့်မယ်ကိုသိန်းဆန်က9နှစ်တောင်များလာကြီးလားဗျာကျင်းစိန်က9နှစ်နဲ့လွတ်လင်ခမကန်ကောင်းတယ်ကျုပ်တို့တရုတ်ဘုံအင်ကတရုတ်တယောက်တနေ့ကဒီလိုအမှုမျိုးပဲဖြစ်တာထောင်စနစ်တောင်ချလိုက်တယ်အောင်မလေးဗျ၎င်းတော်မောင်သိန်းဆန်ဒီစပွဲပေါ်ရင်တထောင်ဖြင့်ထောက်လျက်လက်ပေါ်ရင်မိတင်ပြီလေမတုံမလို့စဉ်းစားစိတ်ကူးလျက်ရှိရာသုံးဦးသားတို့ဒီ၎င်းအားစိုက်ကြည့်နေကြလေထိုခဏ၌တိုက်အောင်မှကားတစ်စီးသည်လမ်းပေါ်တွင်မောင်းနေရေးသွားရာကားတန်သည်ထိုခန်း၌တဲတဲမြကြားရသည်ဖြစ်၍တိုက်ဤမြင့်မားကြောင့်ကိုလေးဦးသားတို့စိတ်၌သတိရမိလေ10နှစ်တောင်မှများလာကြည့်ရနော်ခိုးတခါထောင်တလကြာတော့ကတော့မနှဲအောင်မိခံခဲ့ရတယ်။ဆယ်နှစ်ဆိုတော့ခမခံနိုင်ပါမလားကွဲဟုတယောက်တည်းညင်ညူနေပြီနော်။မောင်သိန်းဆန်ကြီးလွံ့မြောက်ရင်အချားနီးလည်းများရှိနေနေသေးတယ်လို့ဟုမော့၍ကြည့်ပြန်ရ။ကိုကျော်တင်ကဘယ်နဲ့လဲကိုသိန်းဆန်။ဌာနကိုတယ်လီဖုန်းဆက်လိုက်ရတော့မလား။နေစမ်းမောင်ပြားစဉ်းစားပြရစီ။ဆယ်နှစ်ဆိုတော့အင်မတန်ကြာတာပဲအချက်ကလည်းကွဲအောင်မ။အုပ်ဆုံးရှောက်ရတာကမတကာကြာလ5မိနစ်ပေါ့။အလုံးစုံ10မိနစ်လေကွဲမတော်လို့ခြေချော်သွားလိုက်ကိစ္စပြီးရောပေါ့။သေးမအောင်ဒီလောက်မကြောက်ပါဘူးလက်လွတ်သွားပြီးဟိုမမီဒီမမီကိုရုတ်ကာယာနဲ့အောင်းမရောက်ခင်ဒလိခောက်ခွေးကြောက်သွားမှာကျုပ်ကြောက်လာတယ်ဗျာ။ gain သို့တော့ယောက်ျားပဲလေကြာလို့တင်ရင်လည်းပြီးရောပေါ့အချက်ကွဲတော့ဖြစ်မခံနိုင်ပါဘူးရှောက်ပါတော့မယ်ဗျာ။ gain ရှောက်မှာဖြစ်အိမ်ကမိခင်တတဖွင့်ကြီးကိုကျုပ်ကိုပြောကျုပ်ပြောတဲ့စာကလေးလည်းရေးဗျာ။ဟုတ်ပြော၍မင်းအိုးကကလောင်တန်းနဲ့စာရေးဆက်ကူကိုမောင်သိန်းဆန်ရှင်းနိုင်ချပေးရ။ပြောပါတော့မယ်ဗျာ။ CDW ပါတဲ့ရှေ့ကိုနှစ်ချက်တွန်းနောက်ကို3ချက်ဆွဲရင်ပွင့်ပါလိမ့်မယ်ဗျာ။စာရေးဘုတ်ကတော့ကျုပ်မှညံကုန်လေလို့ကိုကျော်တင်းကပြောဝေးပါ။ကျုပ်လိုက်ပြီးရေးပေးပါမယ်ဗျာ။မိယာမကန်တစ်တာမှာနောက်ပေါ်အမေရိကန်ပြည်မှလာတော့မိကန်တစ်တာမျိုးဖြစ်၍
Top him Pumiabe, Akaya Miago, and Yon Dine Season Million, Lagango, and Yon Dine Lady Pussy. Don't ye Pussy, Bulochin, Appian, Point and Pain Lady. Lagonte Dago, Otashi Madaba, and Yongo Madilian, Midumama Point and Mapiri. The Kobayama, Alondia, Lonjon Labby. Major Dino Yi, Loda Night Tado, Migan de Dama, let Tony Diamond Pilady. Major Dinga, Biodi, Dine Sarazan, Yi, Lemma Tobilian. Mount Dins and the Gayang Chachane, Brema Shadow, Shoutalia. Mama, when I do lady, kind of tapping Amy Laddie, whom Mountains and Saint I Timmy the Pee, Jodo Kai on Saint Way Dwale. Mountains and the other Ngoji Labi now, meaning to welcome ya so silently as she ya. Say good to Pan Demima Panago, Chutagavi, but him out of Delhi. Lagana the Kabango Kaye, Mountains and the Epino the Pee, show you Chaya. Chitapati also go Tommy Dog Kanai, Lagongi Saint Night. Also need the Maikamia, Majewome, Lana Long Kamia, that she the you, Saint Night Timmy Lee. China Palon Tommy Bina, Mountains and the Nyango, Miga, a Tama Osungo, Lepin, Swagan Lea. The Pierre de Yue Shadow at the Pin. Don't be Camia Yadado Kanaga, Chicho Migo Lagan, Lecho Migo Lagan, a Tama Osum Bemigo Lagan. China Oma Osum Bemigo Lagan, Wu Yue Domigo Lagan. Don't know ye Pi Domigo Lagan. Mumu Dui Doy Soya Midi Pia. Yinga do Sam Nicamia say Sayajin Kayadi, Town Renai Sanemia Kayajin Tada Bele on Yu Ame me. ໂຕຢາລວນຊောက်ປາດໍມີຫູວິນຄັນມີມະປ່ຽນຫມູ່ຢັນຄັນຍင်းລະດີພຽມောင်ເດັ້ງຈັນດີສັດໄລຢູ່ຊောက်ຖ້າພຽນຫຍາຕົງເບຄັນມຍາຕະຢື້ຢື້ຊောက်ມີພຽນດໍຊີຊောင်းມີອຍີກູດ້ວຍຢູ່ປູໄລພຽນທະພຽນມິມີນະລົງຫນ້າກູຍຽຍແນ່ດີດໍຕັນລົງໂນພຽນໄນແນ່ຊິງວ່າປີໄລດະແກດໍມະຄັນມຍັນຫນາຍອອງປູເບຈင်းປຽນປຽກແກ່ເລີຍໂທຄານາຍກາສົກຖາດໍແລດດີພຽວຍຍ໌ມຍາຫນາຍທະພຽນ
မြဲမြံစွာမရက်နိုင်တကူလုံးလင်းစွေရကြရတော့မည်အကြောင်းကိုသိရလေလင်မောင်သိန်းစံသည်မျက်စိကိုဇုံမဲ့၍ထားလိုက်လေထိုခဏ၌ဟိုက်ကုတ်ရုံတော်ကြီးမှနိုင်ကြီးသည်ဒေါင်ဒေါဟုထိုးစားပြုလျာမောင်သိန်းစံသည်နိုင်ထိုးတန်ကိုရေတော့ရတော့ကြောင်ယုံညင်ပြပြောင်းအံ့ဟုအောင်းမေ၍၃ချက်၄ချက်၅ချက်စသည်ဖြင့်ရေတွက်လျက်ရှိလေစေကျက်စိအောင်ရေတွက်မိ၍နိုင်သည်ရက်ဆဲလေလျင်မောင်သိန်းစံမှဒူးများတုံလုံးချင်းအနှဲငယ်ရက်ဆဲခဲ့လေတို့ရရင်နဖူးမှချွေးသည်ချေပေါတို့သည်မေးတို့တိုင်အောင်စီးဆင်းလျက်လက်တို့မှလည်းလက်စီထွက်လျက်မမြင်နိုင်အောင်ရှိနေ၏မောင်သိန်းစံသည်စိတ်ကိုတင်းမိနောက်ပဇွန်ဤသွားခြင်းဖြင့်နဘေးတိုက်တွေ့၍လျှောက်သွားပြန်လျာလေးပြေခန့်များရောက်ပြန်သည်တွင်မျက်စီကိုဖွင့်၍မိများလောက်ရောက်ခဲ့လေသလိုဟုမျှော်ကြည့်မိထိုခါ၌ကခီးတွဲခန့်များရောက်နေကြောင်းခံမှန်းမိလျာလမ်းမှာမှရုတ်တရက်လင်းသွားသောအလင်းရောင်တစ်ခုကိုမြင်သည်ဖြင့်အမှတ်တမဲ့ငုံကြည့်လိုက်သည်တွင်မူးဝေ၍သွားသည်ဖြင့်မျက်စီကိုမှိတ်ကနှခမ်းမှသွေးများစီးကြသည့်တအောင်သွားဖြင့်ကြက်၍ခဲထားလေ၏ထိုအခါနာကျင်သောဝေဒနာသည်ပထမနာရီတန်ကဲ့သို့ပင်မောင်သိန်းစံ၏ကြောက်ရွံ့သောစိတ်ကိုအာရုံပြောင်းစေသည်ဖြစ်ရာမောင်သိန်းစံမှနှစ်ပေခန့်မြောက်ရွှေ့နိုင်မြန်လေ၏ထိုခဏ၌လေသည်ခက်မြင်းမြင်းတိုက်ရိုက်လာလျာမောင်သိန်းစံ၏အင်ကြီးကိုလှုပ်ရှားအောင်တိုက်မိသည်တွင်မောင်သိန်းစံမှမိမိပါချီတော့မည်ဟုအော်ဟဲတော့မည်ကဲ့သို့ပြုမိတို့ရာတွင်လေသည်ထိုထက်မပြင်းထန်သဖြင့်မောင်သိန်းစံသည်မျက်စီကိုမှိတ်ကတလန်းနလန်းသုံးလမ်းများလျှောက်ပြီးနောက်ဦးကောင်းကိုဆောင်းရစ်မျက်စီကိုဖွင့်လိုက်သောအခါခရီးတစ်ဝက်ကျော်လွန်လာပြီဖြစ်၍ဝမ်းသာမိတဲ့ကဲ့သို့ရှိလေ၏တို့ရတွင်စိတ်ဖြင့်၎င်းကိုယ်ကားဖြင့်၎င်းအပြင်းထန်အလုံးလောက်သောသူတို့မှအချိန်မကြာမီအတွင်းမောပန်းတက်မြဲဖြစ်လျာမောင်သိန်းစံမှလည်းခွန်အားရော့ရော့လျက်ရှေးကကဲ့သို့ခံကျွမ်းစာမဆုတ်ခိုင်နိုင်ပေရင်တွင်းမှလည်းဗဘဲဆရာကြီးတူကြီးများနှက်ပြီးတဲ့ကဲ့သို့တဒိန်းဒိန်းတဒိုင်းဒိုင်းညီလျက်ရှိလေ၏တို့ရတွင်မောင်သိန်းစံသည်အာမကုံမီရအောင်ရှောက်အန်းဟုဆက်လက်၍ရှောက်ပြန်ရာခြေထောက်သည်မငြိညာသောအုတ်တချမ်းနှင့်တိုင်မိ၍အပြင်သို့တထွားခန့်မြထွက်သွားရာမောင်သိန်းစံသည်ကြောက်အားလန့်အားနှင့်အထက်မှအုပ်စုံကိုလက်နှစ်ဖက်နှင့်ခိုင်မြဲစွာဆုပ်ကင်ဆွဲညှိ၍ထားလေ၏ထိုခါ၌မူကားဒူးတို့သည်တစ်ခုနှင့်တစ်ခုရိုက်ခတ်မိသည့်တန်အောင်ဆက်ဆက်တုံလျက်ရှိလျာမိမိမိ၍နေသောနယံသည်ရှေ့သို့ရရင်လာသည်ဟုထင်မှတ်ရလေ၏ထိုခါ၌မူမောင်သိန်းစံသည်ဆက်လက်၍ရှောက်ခြင်းကမဝင်တော့ပဲအုတ်တိုက်ကြီးရင်ရွေလာသည်ဖြင့်အောက်သို့မကျအောင်ကိုပင်ကြိုးစား၍တွေ့ထားရ၏မောင်သိန်းစံ၏စိတ်၌အုတ်တိုက်ကြီးသည်ရင်းသည့်တက်ဖြည့်ဖြည့်ရင်ရွေလာလျာရင်းခဲ့သို့ဆက်လက်၍မိနစ်တဝက်ခန့်မြောက်ရင်းခဲ့ခဲ့ပါမူခွနိုင်ရှိသောရေကိုမှောက်၍တွန်လိုက်ပြီးတကယ်သို့ထိုအခန်းတွင်း၌ကမောင်ကြီးထိန်သည်မိမိ၏ရင်ဘက်ကိုလက်နှစ်ဖက်ဖြင့်ဖိနှိပ်ကပြင်းမောက်မှမျက်နှာလှဲလျက်ရှိလေ၏ဟာမမမူမျက်နှာ၌သွေးမရှိပဲဖြူပဖြူရောင်းနဲ့နယံကိုမှီလျက်ရှိလေ၏မောင်ကျော်တင်းတယောက်သာလျင်အပြင်သို့တကြိမ်ခန့်မြမျှော်ကြည့်၍ဦးခေါင်းကိုလှင်းမြန်စွာယုတ်ပြီးလျင်နာယီကိုသာလျင်ဆိုက်လျက်ကြည့်နေ၏၎င်းနောက်
Tom ni macam si dabi yo, hubai beri makuk yadi dah awak tak naik macam tu. Cepat dabi kujau mah Tom eh hub jauh ini dua mah tolak canggung terbeli leh. Kan tengah aku pun juga, cah kan aku tu kuda ya, haman yang jenis ni mana lagau nak malai dua jari. Lagau nak wina dua kamera, lumba si dua tak kamera pilih ya. Haman di beri makuk yang mah dua ber. Terang kamera ni yang dua ber, nasi kah Tom beli. Ni di tengah mah macam jadi ni depan kuar ber lagai leh. Mangjin saya mahu kau nama no jadi tu duri aku tu, yang kena ni jadi yang nama pilih. Mimi tu ikan nama pilih tu, mangjin ini mana aku dah lihat, saya jadi ni leh. Mangjin ini beri mah bodo kongtai ye, tanah yang beri tu mewaji beli ye, yaudi ya nado kongsi ni leh. Tuka haman ni mangjin saya tuka, ben leh kujar dia. Masih ulah yang umi leh tuka, si barai, yaudo yaulu bi, duri tu umi malam ulo design je beri tu ni ada hub yaudo kama. Tahu ni ada mana, tapi sunan jalan. Lagau nak mangjau deh ni, di luar ni macam siapa? Cakap aji ane belajar tu alam. Lagi ni aku hamak, kamyah belak kau mana? Kamyah lagu cakap ni, orang aku cakap apa? Kamyah beri makan dah ni ba, tu aku cakap macam orang ni orang lain tiada ada soalan. Eh mana aji tu alam belak aku belajar bina, pernah ni aku cuci, beri makan tu kongtai ni. Lagau nak hamak lagu, tapi makan ni ya, tapi dah lapian, tapi makan orang aku lain yang kain beli. Mangjau deh ni, mangjau deh ni siapa tu? Lain mana ni? Lain mana tu? Siapa tu alih? Ni tu yang tu aku, kisah macam siapa? Ubi aku deh ni, kemarau kunci bo jauh lah bar. Lada lah bar, macam ni mah ubi awi, abe di ini pih. Mangjau deh ni, awal tu ni, tuh dah tu lagu, tak kena mian lu ye. Mangjau deh ni, gogo, lepian ni tu liya. Mangjau deh ni, zaga lah mah piao, lu lah mah lu si ni lih. Gogo deh ni, oh gogo deh ni, jauh bar bi, jauh deh lih. Xiao da xiao la ge ba, li la xiao la yu ma, ni ni ge le xiu da bi. Zhou Diao Long xie ga xiao ni bi ha, nao ga pi pi lai ke da bo bi, xiao lu ba bi. Tu ka Mao Dingzhen di mian zua a de la di pi dao jiang, pi pi xue la ge bi ya. Bei Mao Xie du yao di ni de bi ne, mi mi yi bu kong wu, dan ma dao ni nao le du pi, mian mian zua zou gan la di pi gu da lin di lai ya bi nao. Di li mei yao ni miao yu duo li. Le gao nao nai duo kan jia duo ka, ding jin li yao du di. Mao Dingzhen ini tak sih naik motor kargo ia beli, tapi baru terdua jari. Mao Dingzhen di mungkin terdakwa pun lagi terkhan naga. Bujurnya si nawi terdakwa usah guru guru duit pih. Ho, ho apa? Kau yang guru itu selalu minyak sinyal sama pih. Jauh dah mami aje hub jual suka bayar. Tuduh doa lain usah guru minyak guru yang tak boleh senawa jari. Tuduh minyak senawa jari nama Mao Dingzhen di pelak kelana malam beli beli naik macam macam cili ya cili ya. Tuduh naik macam apa naik tu yang amni mian dalam luar bayi. To do de Mao Dingzhen di nai go ji ga lama gamiya dango na sen ga bian si ni ga ya. Sat nai to di ni de bian ne po do de la do chi de miya go cha li. Nao takna nai yo yi siin chomo la ba do mei ma de ya di di ye e ngay de ku gu sui li ya kan nino wun la li ya. Ma ke nyo. Go Dingzhen yi jim ma pi mni ye ro dwa ro me. Tai ma ong biya liens lo si lai da. Be dwa ro ma mu lu. Go jo ding na jim ma ni lu mu pi bu. Tu khoi ha jim ma lai do me. Mau dah makin nyonya, tapi mahu sura luar, pada orang jalan luar mulai makin nyonya. Tapi orang jalan jalan macam jalan ni sih, kau macam jalan luar, dunia luar bahagia sih orang mal. Ini dah yang sura luar. Mana mampu makin nyonya, kau jodoh luar luar macam sih orang mal. Luar kah luar mata, boleh aji zon, mimi aso. Tapi nak guna, ini aji zon luar dia apa? Makin nyonya tu, mesti guna. Cuma dunia luar ni sih, mesti benih mal. Mal ini makin nyonya, jodoh mana dia apa? Memang cuma kau jodoh si dah pindah apa ya? Macam apa kau dengar? Kau marah pun longgong mi. Pamian lalu le, samian ye biak lalu. Saro mihir apa usin? Yaya ayah kan nebi telai pam. No nebi awal longgong mi sudah balai. Mui muzi mula. Toka makin nyonya mau dengar ini megongu mepiu sube sayu jinia. Mau dengar ngan selayu. Jauh sekarang aku biar jinia makin nyonya. Kamian awal cai mampu. Dodo jauh dia apa pun lelum biar dia usulah makin nyonya yang jinia mula. Benar, yang jibi lah sih. Tapi mahu sura kau ha, tangan doa makin nyonya. Mahu dah sih, jangan sedih, bayar tangan doa malah. Lubang lihat nak mahu tangan jauh mana ya, tenen. Lain lain mune tangan doa jauh dia kau makin nyonya. Sih, betul ke biasa le? Tu mian biasa kau mahu makin nyonya. Di kau angkut ayam sih ni mian gila. Jangan tua kaza, dah dah liat yang lain mune tangan doa jauh jengah. Di kau angkut tangan mah jauh gula, dua gaya dia, kau yang mila. Tengah nak kau dengar? Xin, pia su. Oh, jauh berapa malam biar bulu le? Toto, cuma mah yang apa pun, cuma mah biar. Pia u suya apa je? Dekai ba. Kau ini tak tahu kau jodoh jangan biar awam eh.
ကိုကျော်တင်းမခင်ညုံကိုမချစ်လို့မခင်လို့မကျင်နာလို့မဟုတ်ရှာဘူးမခင်ညုံကျုပ်တို့ကုမ္ပဏီကအယောင်ဝယ်ဘက်မှာတိုင်းပြည်နဲ့အဝိုင်းရှားပါးနေတဲ့အခါဖြစ်လေတော့ညပြက်မလားနေ့ပြက်မလားမသိနိုင်အောင်တောကတွေများနေတဲ့အတွက်မခင်ညုံယူမဆိုင်နိုင်တာပါမခင်ညုံရဲ့ဒီဟာကိုမခင်ညုံကအေးမလို့အကောင်လားကျင်ကျင်နနာယူယူရမရှိရကောင်လားလို့ထင်မိထင်ရပြူရင်မှားမိတော့မပေါ့ကျမလည်းတွေးတော့တွေးမိပါရဲ့ရှင်တွေးမနေပါနဲ့တကယ်စင်စစ်ပါဒီလူလိုသားမရကျင်နာတဲ့လူဘာမှရှာလို့တွေ့မလဲမခင်ညုံဒါဖြင့်ရှိပါစေရှင်ကျမပြန်တော့မယ်ဩဒါထက်ကျမမေ့နေတယ်ကိစ္စမရှိပါဘူးဗျာဒီတော့ကြောက်စီမမိပါဘူးဘာစီမနာလဲရှင်ရှင်ဘာတိလို့လဲဘယ်နဲ့ကြောင့်ကြုံမသိရမလဲလုံးခဲ့တဲ့တနင်္ဂနွေ3မိနစ်လောက်တုန်းကမခင်ညုံကအဒီကကြုံမိခံတတတော့ကလေးနဲ့စော့နေတော့ဖွင့်နီးကိုကြုံပြပြလိုက်တယ်မလားပြောပြတဲ့အခါမှာမခင်ညုံကကိုကျော်တင်းကလည်းရုံးကန်ကမိခင်တက်တာတောက်ဖွင့်နေကိုပြောပြဘူးတယ်လို့ပြောင်းလို့ချော်လို့နဲ့ပြောဘူးတယ်။ကျုပ်ကဒီတုန်းကအလုတ်တိုက်မိခင်တက်တာဖွင့်နေကိုမရလို့တဲ့လူကိုပြောပြထားမှာအပုံကြီးအံ့ဩမိပါသေးရဲ့။အဲ့ဒါကြည့်တော့မခင်ညုံကိုကျော်တင်းကမခင်ညုံပေါ်မှာဘလောက်ချစ်တယ်ခင်လဲ။ဒါကတည်းကကြည့်ပြီးတော့မိခင်တက်တာဖွင့်နေကိုကျုပ်တို့အဆုဆက်သမား၄ယောက်ကလွဲလို့မခင်ညုံတယောက်သာတည်တယ်ဗျ။ဒါနဲ့ဒီခဏညတော့မိခင်တက်တာတွေကငွေတွေပျောက်သွားပါရောဗျာ။ကျုပ်လည်းမယူဒီပြင်တော့လည်းယူကြဟန်မတူအစင်းသားကကြက်ပြီးကြက်နေတုံးဖြုံးစုံမခင်ညုံသွားပြီးတတိရတယ်မခင်ညုံကကျုပ်မိခင်တတားတိုင်းမှာအရေးကြီးတဲ့အထုပ်တစ်ခုခဏလောက်ဟွက်ထားခဲ့ဖို့အကြောင်းကိုညနေကတယ်လီဖုန်းဆက်မိလိုက်တယ်မလားဆယ်နာရီလောက်ကြာတော့ခမားကိုယ်တိုင်လာပြီးယူလိုက်ပါမယ်လို့မှားသေးရလေဒီတော့ကျုပ်ကဘယ်နဲ့တွေးသလဲဆိုတော့ဒီငွေကိုကျုပ်တို့လေးယောက်မယူရင်ဧကန်နာမခင်ညုံယူမှာပဲငွေယူပြီးတန်းမောင်ဆိုတဲ့အကောင့်နဲ့ဧကန်မဟုတ်ချထွက်ပြလိုက်မယ်ဆိုတာကျုပ်တွေးမိထားပြီးကိုကံကောင်းလို့ဗျာနဲတဲ့ငွေမဟုတ်ဘူးပြောင်များပြောက်သွားရင်တော့လေးရောက်စလုံးအကျိုးကြီးနဲတော့မှာဗျာကန်ကောင်းပြီလို့ကိုင်းပြားမခင်ညုံမိုးလက်ချုပ်ပါပြီအင်းကသာပြန်မတော့ဗျာငွေတွေပြောက်တာကျမယူကြောင်ရင်းမိတော့မှာပေါ့ရှင့်စိတ်ချပါမခင်ညုံမရင်းမိပါဘူးအားလုံးနေရာကြောင်ကြောက်စီမှန်မိပါပြီအင်းကသာပြန်ပါတက်စီခေါ်လိုက်မယ်နော်ကျုပ်လည်းတကားရောက်အောင်လိုက်ပြီးပို့ပါအောင်မယ်လေမောင်သိန်းစံဒီတက်စီနဲ့မခင်ညုံအင်ရှိသူရောက်အောင်လိုက်ရပို့ပြီးလင်းမိမိနဲ့အင်းတို့ပြန်လာပြီးနောက်ဘလက်ကလတ်တိုင်းမွန်တိုင်းထိုင်ကညာဦးကအဖြစ်ပြက်များကိုပြန်လည်စဉ်းစားရင်းဩမခင်ညော့မခင်ညော့မင်းအတွက်နဲ့အသက်များအောင်ဆွန့်လိုက်ရလေကွယ်လုံးစုံဖွင့်ပြောလိုက်ရင်ဖြင့်ချစ်လာတဲ့တငယ်ချင်းမှလည်းမရတယောက်ဆုံးကိုကျင်နာတဲ့မိန်းမတစ်ယောက်မှလည်းလင်းဆုံးနှစ်ယောက်စလုံးဆုံးရှုံးမှမြင်လို့နိုင်နိုင်ကြဲခဲ့ရမတော်များချီချော်လက်ချော်ကြားလိုက်ရရင်လားကွယ်စသည်ဖြင့်စဉ်းစားစိတ်ကူးလျက်ရှိစဉ်တယ်လီဖုန်းမှနှိုးဆက်တန်ကြားသည်ဖြင့်ကောက်ယူနားထောင်လိုက်သည်တွင်မောင်ကျော်တင့်ရင်အတန်ဖြင့်ကိုသိန်းဆိုင်ရေမခင်ညုံကိုလေကျုပ်ကခမည်းအဖြစ်ပြက်ကိုအကုန်ပြောလိုက်တယ်ဗျပြောလိုက်ခါရှိသေးဗျမိမခမည်းအယုတ်ကျိုးပြဖျက်ချလိုက်တယ်လို့ဖြစ်ပြီးရင်မက်စီတီချွန်းချွန်းချငိုတာကိုဗျဒီတော့မှသူ့အဖြစ်ပြက်ကိုကျုပ်ကိုအကုန်ပြောပြတယ်ဖြစ်ရလေကိုလူရဲ့အရေးမကြီးပါဘူးဗျကိုကျော်တဲ့ငါငူတန်ပါနဲ့မခင်ညုံတို့အချက်မကွဲစေဖို့ခမည်းလှုပ်ပုံနေများကျုပ်တွေးလိုက်ရင်လေခမည်းအကျေးဇူးကိုကျုပ်တို့လင်မြန်ဘယ်တော့မှဆက်လို့အကုန်မလဲဗျရှိပါစေဗျာကျုပ်ကိုကျေးဇူးတင်ရင်ချစ်ချစ်ခင်ခင်သာပေါင်းသိမ့်ကြပါကျေးဇူးဆက်တယ်လို့ကျုပ်အောင်းမိပါတယ် Good night ၎င်းနောက်မောင်သိန်းစံဒီတယ်လီဖုန်းကိုချိတ်ထားပြီးပထမတော့သွားပြီးလျင်ဆလစ်လေးကိုညှိကာတောင်းရင်စဉ်းစားတွေးတော့ကရှိနေရအနည်းတော့ကပ်ရွေးကြည့်လိုက်တော့သူတို့ဒီမောင်သိန်းစံမှာထိုညတညတွင်၌ငါးနှစ်ခန့်မြောက်အိုမင်းသွားသည်ဟုတွေးထင်ရန်ရှိပေ၏၎င်းနောက်မောင်သိန်းစံဒီဆလစ်ကိုကုံအောင်မတော့ပဲပထမမှအဝေးသို့လွင့်အောင်ရုတ်တရက်ပြစ်လိုက်ပြီးလျင်တပြင်းချလျက်အိရာတဲ့သို့ဝင်သွားလေတည်းရွှေဥတောင်ဒဂုံမဂ္ဂဇင်းအမှတ်106ဂျွန်လ1929